အမျိုးသားတဦးဟာသူ့ရဲ့ဇနီးဟောင်းဝတ်ထားတဲ့သမီးဖြစ်သူကိုရှာဖွေဖို့အတွက်ဇနီးဟောင်းရဲ့ဒဏ်ရာပတ်တီးထဲမှာခြေရာခံစက်တစ်ခုကိုတိတ်တဆိတ်ထည့်သွင်းခဲ့ပါတယ်။အဲ့ဒီနောက်သူဟာကလေးကိုဘယ်မှာဝတ်ထားတယ်လဲဆိုတာဒေါသတကြီးနဲ့စစ်မေးပါတော့တယ်။အမျိုးသမီးကတော့သူ့ရဲ့ချုပ်ကိုင်မှုအောက်ကနေရုံထွက်ချင်တာကြောင့်ကလေးကိုတငယ်ချင်းတယောက်ရဲ့အိမ်မှာထားခဲ့တယ်လို့မူသားစကားပြောဆိုခဲ့ပါတယ်။အမျိုးသားဟာချက်ချင်းပဲအဲ့ဒီတငယ်ချင်းအိမ်ကိုရောက်သွားခဲ့ပေမဲ့ဇနီးဟောင်းရဲ့လှည့်စားမှုကိုခံလိုက်ရမှန်းသိလိုက်ရပါတယ်။သူမထွက်ပြေးလွတ်မြောက်သွားကြောင်းသိလိုက်ရတဲ့အခါသူဟာအလွန်မင်းဒေါသထွက်သွားပြီးသူမနောက်ကိုကိုယ်တိုင်လိုက်လံဖမ်းဆီးဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာအမျိုးသမီးဟာဟိုတယ်တစ်ခုမှာတွားရောက်ပုန်းအောင်နေခဲ့ပါတယ်။သူမဟာဘေးကင်းပြီလို့ထင်မှတ်ပြီးသမီးဖြစ်သူစီဗီဒီယိုကောခေါ်ဆိုကာမကြခင်အိမ်ပြန်လာခဲ့မယ်လို့ကတိပေးခဲ့ပါတယ်။သို့တော်လည်းအမျိုးသားကတော့သူမရဲ့ခန္ဓာကိုယ်မှာတက်ဆင်ထားတဲ့ခြေရာခံစက်ကတဆင်သူမရှိတဲ့နေရာကိုအတိအကျသိရှိနေပြီဖြစ်ပါတယ်။မကြခင်မှာပဲအမျိုးသမီးရဲ့ဟိုတယ်ခန်းတကားကိုတစုံတစ်ယောက်ကလာခောက်ပါတယ်။ဟိုတယ်ဝန်ထမ်းကသူမအတွက်ပါဆယ်လက်ဆောင်မှုတစ်ခုရောက်ရှိနေကြောင်းလာရောက်ပေးအပ်တာဖြစ်ပါတယ်။အမျိုးသမီးဟာဝေခွဲမရဖြစ်ရင်းလက်ဆောင်မှုကိုဖွင့်ကြည့်လိုက်တဲ့အခါသူမအကြောက်ဆုံးဖြစ်တဲ့လက်ထိတ်တစ်စုံကိုတွေ့လိုက်ရပါတယ်။ချက်ချင်းဆိုသလိုအခန်းထဲကဖုန်းမြည်လာပြီးအဲ့ဒါဟာသူမရဲ့ခင်မွန်းဟောင်းခေါ်ဆိုတာဖြစ်မှန်းသိတာကြောင့်ဖုန်းကြိုးကိုဆွဲဖြုတ်ပြီးအခန်းထဲကနေအမြန်ဆုံးထွက်ပြေးခဲ့ပါတယ်။လမ်းပေါ်ရောက်တဲ့အခါသူမဟာတက္ကစီကိုအမြန်တားဆီးခဲ့ပါတယ်။သို့တော်လည်းခရီးတောက်မကျိုးခင်မှာပဲတက္ကစီဒရိုင်ဘာရဲ့ဖုန်းထဲသို့ဖုန်းတကောဝင်လာပြီးအဲ့ဒီဖုန်းဟာနောက်ခန်းကခရီးသည်မျိုးသမီးအတွက်ဖြစ်ကြောင်းပြောလာပါတယ်။ဖုန်းကိုကိုင်လိုက်ပြီးခင်မွန်းဟောင်းရဲ့အတန်ကိုကြားလိုက်ရတဲ့အခါအမျိုးသမီးဟာထိတ်လန့်တုန်လှုပ်သွားပြီးကားကိုချက်ချင်းရပ်ခိုင်းခဲ့ပါတယ်။သူမဟာမိမိကိုယ်ပေါ်မှာခြေရာခံစက်တစ်ခုခုပါနေပြီဆိုတာကိုရိပ်မိသွားတာကြောင့်လမ်းဘေးကအမိုက်ပုံးထဲသို့သူမဝတ်ဆင်ထားတဲ့အဝတ်အစားနဲ့ပိုင်ဆိုင်မှုပစ္စည်းအလုံးကိုစွန့်ပစ်ပြီးဆက်လက်ထွက်ပြေးခဲ့ပါတယ်။အမျိုးသမီးဟာကလေးဘဝကနေထိုင်ခဲ့တဲ့အိမ်ဟောင်းလေးစီသို့ရောက်ရှိသွားပါတယ်။အိမ်ထဲဝင်ပြီးတကားပိတ်လိုက်တဲ့အချိန်မှာပဲအခန်းထဲကပရိုဂျက်တာပေါ်မှာဗီဒီယိုတစ်ခုပွင့်လာတာကိုတွေ့ပြီးသူမထိတ်လန့်တုန်လှုပ်သွားပါတယ်။အဲ့ဒီဗီဒီယိုဟာလွန်ခဲ့တဲ့နှစ်အနည်းငယ်ကခင်မွန်းဟောင်းရဲ့မွေးနေ့ကိုသူမကိုယ်တိုင်ပျော်ရွှင်စွာကျင်းပပေးခဲ့တဲ့မှတ်တမ်းဗီဒီယိုဖြစ်နေပါတယ်။ဒီနေရာမှာဇလန်းကလွန်ခဲ့တဲ့6နှစ်ခန့်ကအတိတ်ကြောင်းအရာစီးသို့ပြန်လည်ရောက်ရှိသွားပါတယ်။လွန်ခဲ့တဲ့6နှစ်ကသူတို့နှစ်ဦးဟာတဦးကိုတဦးအလွန်ချစ်ကြတဲ့လင်မယားနှစ်ဦးဖြစ်ခဲ့ကြပါတယ်။အမျိုးသမီးမှာကိုဝင်ရှိလာပြီဆိုတာသိရတဲ့အခါအမျိုးသားဟာဖခင်တဦးဖြစ်ရတော့မယ်ဆိုပြီးအလွန်မင်းဝမ်းသာပီတိဖြစ်ခဲ့ရပါတယ်။သို့တော်လည်းအမျိုးသားရဲ့အဖိုးဖြစ်သူကအမျိုးသမီးရဲ့မိသားစုနောက်ခံဆင်းရဲနွမ်းပါးမှုကိုအထင်သေးတာကြောင့်သူတို့ကိုလမ်းခွဲပြတ်ဆဲဖို့ဖိအားပေးခဲ့ပါတယ်။အဲ့ဒီအချိန်မှာအမျိုးသားဟာမိသားစုရဲ့အမွေဆက်ခံခွင့်ကိုအပြည့်အဝမရသေးတာကြောင့်အဖိုးဖြစ်သူကသူ့ဇနီးကိုအန္တရာယ်ပြုမလားဆိုတာစိုးရိမ်ခဲ့ပါတယ်။ဒါကြောင့်သူဟာအဖိုးဖြစ်သူကိုယုံကြည်အောင်ဒီမိန်းမကလေးမွေးပြီးတာနဲ့ချက်ချင်းစွန့်ပစ်မှာပါလို့ရရက်ဆက်ဆက်မူသားစကားပြောခဲ့ရပါတယ်။သို့တော်လည်းအဖိုးဖြစ်သူကအဲ့ဒီပြောစကားတွေကိုတိတ်တဆိတ်အတန်သွင်းထားပြီးအမျိုးသမီးကိုဖွင့်ပြခဲ့ပါတယ်။အမျိုးသမီးဟာအဲ့ဒီပြောစကားတွေကိုခင်မွန်းဖြစ်သူရဲ့ရင်တွင်းဖြစ်အမှန်တရားလို့အထင်မှားသွားပြီးဝမ်းနဲ့ကြေကွဲကဘိုက်ထဲကကလေးကိုကာကွယ်ဖို့အတွက်ကွာရှင်းပြက်ဆဲခွင့်လျှောက်ထားခဲ့ပါတယ်။မထွက်ခွာခင်မှာလည်းသူမကခင်မွန်းဖြစ်သူကိုနာကျင်စေချင်တာကြောင့်ကျမမှာကိုဝင်မရှိဘူးရှင်းပတ်စံကိုပဲမက်လို့တွဲခဲ့တာလို့မူသားစကားပြန်လည်ပြောဆိုခဲ့ပါတယ်။အဲ့ဒီစကားတွေကအမျိုးသားကိုအကြီးကျယ်စိတ်တန်ရာရစေခဲ့ပါတယ်။နောက်ပိုင်းမှာအမျိုးသားဟာမိသားစုရဲ့အာဏာနဲ့အမွေအလုံးကိုအပြည့်အဝချုပ်ကိုင်နိုင်ခဲ့ပြီးနောက်ဇနီးဟောင်းကိုနေရာအနှံ့လိုက်လံရှာဖွေခဲ့ပါတယ်။အတိတ်ကအထင်လွဲမှားမှုတွေကြောင့်အမျိုးသားဟာဇနီးဟောင်းပေါ်အစွဲလန်းကြီးပြီးသူမနဲ့ကလေးပြန်ရခြင်းစိတ်ပြင်းထန်ကနေအိမ်မှာပိတ်လောင်ထားတဲ့အထိဖြစ်ခဲ့ပါတယ်။တရက်မှာတော့သူမကကလေးတစ်ယောက်နဲ့ဖုန်းပြောရင်းအဲ့ဒီကလေးကသူမကိုမေမေလို့ခေါ်တာကိုအမျိုးသားကအမှတ်မထင်ကြားသွားခဲ့ပါတယ်။အဲ့ဒီအခါမှလွန်ခဲ့တဲ့6နှစ်ကသူမမှာသူ့ကလေးတကယ်ရှိခဲ့မှန်းရိပ်မိသွားပြီးကလေးပဲမှာလဲဆိုတာစစ်မေးခဲ့ပေမဲ့အမျိုးသမီးကဖြေဆိုခြင်းမရှိခဲ့ပါဘူး။အတိတ်ကဗီဒီယိုဖိုင်ကိုကြည့်ပြီးအမျိုးသမီးအကြောက်တရားနဲ့တုန်လှုပ်နေစဉ်မှာပဲခင်မွန်းဟောင်းဟာအခန်းထဲကနေထွက်လာပြီးသူမကိုနောက်ကနေတိုင်းဖက်လိုက်ပါတယ်။သူမဟာပစ္စည်းတွေအကုန်စွန့်ပစ်ခဲ့ပါလျက်နဲ့သူဘလို့ခြေရာခံမိလဲဆိုတာစဉ်းစားလို့မရဖြစ်နေပါတယ်။အမျိုးသားကဓာတ်ငယ်တစ်ခုနဲ့သူမရဲ့ခြေထောက်ကပတ်တီးကိုလှိဖြတ်ပြီးအထက်ကခြေရာခံစက်ကိုထုတ်ပြလိုက်တဲ့အခါမှသာအမျိုးသမီးဟာအမှန်တရားကိုသဘောပေါက်သွားပါတော့တယ်။အမျိုးသားကသူမရဲ့လက်ကိုလက်ထိတ်ထပ်မံခတ်လိုက်ပြီးသမီးဖြစ်သူဘယ်မှာလဲဆိုတာကိုအတင်းအကျပ်ထပ်မံစစ်မေးပါတယ်။အဲ့ဒီအချိန်မှာပဲအိမ်ဝင်တကားပွင့်လာပြီးသူတို့ရဲ့သမီးငယ်လေးကအိမ်ထဲသို့အပြစ်ကင်းစင်စွာဖြင့်လမ်းလျှောက်ဝင်လာပါတယ်။